ဒီခရင်မှာ pan route အဲ့လိုခေါင်းစဉ်အောက်ကဟာရေပေါ့နော်ကျွန်တော်တို့ကျွန်တော် AT ရောနောက်ရာသာရောကြိုက်မဲ့ကျွန်တော်တို့အကြိုက်တွေ့မဲ့ pan route ပုံစံမျိုးတွေပေါ့အဲ့လိုမျိုး pan route အခြေအနေပါတယ်ပြီးတော့ဒီခွေရဲ့နာမည်ကိုကျွန်တော်တို့မူးရစ်ဆေးလို့ပေးထားတယ်။လက်ရက်ကိုထွက်ပြီးတော့ကျွန်တော်တို့တခြင်းတွေစုကြတယ်တခြင်းတွေစုပြီးတော့ Trinidad မှာ run ရင်တွင်းတယ်တွင်းတော့ fever one နဲ့အဒီနိုကတီးပေးတယ်နောက်ပြီးတော့ culture shock က Lucas ကတီးပေးတယ်ဒီမှာတီးရင်ဒီမှာတယောက်တယောက်တွေးဖို့ကလည်းခက်တယ်ချိန်ဖို့ကလည်းခက်တယ်လေဘန်သားတွေအချင်းအဲကြောင့်ဟိုပြင်ဦးလင်းမှာအားလုံးစုပြီးတော့တွင်ကိုဟိုစီစဉ်ကြရပေါ့နော်ဒီမှာတွေ့တဲ့အခါကျတော့တခြင်းတွေကိုကျွန်တော်ရေးရေးပြီးတော့ ATR arrangement လုပ်တယ်ပြီးတော့ဟိုအချိန်သိမ့်မရကြဘူးဒီမှာတရားတရားဟိုအလုပ်တခြား personal ကိစ္စတွေလည်းရှိရအောင်မိသားစုတွေစော်တွေဘာညာတွေကလည်းရှိတော့အချိန်သိမ့်မရဟိုမှာတွင်းတဲ့ခါကျတော့အိမ်တလုံးလုံးငှားပြီးတော့ဒီဘန်လူတွေရဲ့ engineer တယောက်ရယ်ပေါ့နော်တွင်းတဲ့ခါကျတော့ပို့ပြီးတော့တရားတရားတွေ့ဖြစ်တယ်ပြီးတော့လေ့ကျင့်ချိန်လည်းပို့ရတယ်တရားတရား timing ဖို့အတွက်24နာရီလုံးအတူတူရှိနေရဆိုကြိုက်တဲ့အချိန်ထားပြီးတီးလို့ရဒီမှာလိုမျိုးဟိုဒိတ်ကမအားလို့ရောဟာတပတ်ဆောင်ပါအောင်တစ်လဆောင်ပါအောင်အဲ့လိုမျိုးတွေမလိုတော့ဘူးပေါ့ပြေးတယ် SKC ရယ်နောက်ပြတရားတရားစကားပြောပြတယ်ဗောနော်မနေ့ဆိုလဲဟိုထားတရားတရားနှိုးပို့ပြီးတော့ရင်းနှီးရှိရခါကျတော့လှုပ်ဆရာကြီးလဲပို့များတာဗောဒီမှာတော့တခြင်းလုံးယုံပဲအခဏတွေ့တာမဟုတ်ဘူးဗောရေတခွန်ရှိရယ်လေအဲ့နာရေတခွန်တစ်ခုရှိရယ်ရေတခွန်ကိုသွားပြတယ်ပြီးတော့ထင်းရှူးရောတွေ coffee ချန်တွေရှိရောအဲ့မှာပြေးတာတွေအဲ့ကိုသွားလဲရအဲ့အမျိုးလှုပ်ဖြစ်တော့ studio ရဲ့အရှိမပဲအင်္ဂလိပ်ကြီးရှိရယ်ဗောနော်အဲသူတို့ပိုင်တဲ့အိမ်ပဲကျွန်တော်တို့ကသူ့အိမ်ကိုပဲငှားလိုက်တယ် arrangement body wear arrangement လောက်တော့ဗောကျန်တဲ့ arrangement တွေအကုန်လုံးက8ရောက်တော့မှပြန်လောက်တော့ဗောပြီးတော့ခါကျတော့တချို့ဟာတွေကြောက်လဲဟိုမတီးနိုင်တဲ့ဟာတွေရှိအဲ့ဒါကို practice ပြန်လောက်ဖို့အချိန်ရလဲ easy ရတယ်ဗောနော်ပြီးရင်ခါကြလို့ရှိရင်လဲတီးလိုက်တယ်အစားဆုံးပြီးတော့မှနားထောင်ပြီးတော့မကြိုက်ဘူးမကြိုက်တဲ့ခါကျတော့အစားဆုံးပြန်ပြင်တီးရဲ့အဲ့လိုမျိုးဆေးလို့ဘာလို့ပေးရလဲဆိုတော့ကျွန်တော်ရေးထားတဲ့ခြင်းတစ်ပုဒ်ပါရယ်ဝီစကီနဲ့မူရည်ဆေးပေါ့ဘော်ဒါရီထဲမှာရောကျွန်တော်ဂျူနီယာမှာဖြစ်နေတဲ့မူရည်ဆေးပြဿနာပေါ့နော်ဘာမဟုတ်တဲ့ဆေးတော့တတိုင်းတတိုင်းနဲ့ပေါ့နော်အဲထောင်ထဲမှာ၄-၆နဲ့နေရတယ်ပိုဘော်ဒါရီထဲမှာလည်းအဲ့လိုမျိုးရှိရယ်ပြီးတော့ခါကျတော့အပြေမှာလည်းအဲ့လိုပေါ့နော်တခါတော့ငွေချင်းတယောက်အဲ့ရုံးထိုးတော့သွားကြည့်ရယ်သွားကြည့်ရခါကျတော့အိမ်မှာမီးရင်တယောက်ပေါ့နော်သူသားဆိုလို့ရှိရင်၂၂လောက်ပဲရှိရယ်အဲ့ဆေးကြောင်းနဲ့တတိုင်းလေးနဲ့အဖမ်းခံရအောင်ပေါ့နော်ဟိုသူရုံးထုံနေရရုံးဒါလေးကတစ်နှစ်ကျော်ပြီပေါ့နော်အဲ့အဲ့လိုမျိုးတွေ့ရတယ်ပေါ့နော်ပြီးတော့ remove ဆေးကလည်းအရန်ခုအချိန်ပါအရန်ပေါနေပေါ့နော်အကုန်တင်းနေတယ်မှာကြီးလိုက်လို့ရှင်ဟိုလူပါသွားပြန်ပြီဒီလူပါသွားပြန်ပြီဒါပေမဲ့တကယ်တမ်းဟိုရောင်းချနေတဲ့လူတွေထုတ်နေတဲ့လူတွေအဲ့လိုမျိုးမိလားဆိုတော့မမိဘူးအခုတုံးနေတဲ့လူငယ်တွေပဲမိနေတာများတယ်